जर्मनी सॉरी मैंने कहा चेनारू का ईसों क्या चली गु अच्छा है खामा एलों जो दो दो शी सों क्या चली मम्मा का ना छा नहीं गले सुराव तो रसूल गया जब हम कुछ निर्णय लेना चाहते हैं तो किस प्रकार हम निर्णय लेना चाहिए क्या है उसमें अच्छी नहीं मैं सोचे थे अच्छा नहीं अच्छी नहीं मैं सोचे थे दो नहीं बारे दो नहीं Simply, no. So, everybody should
있어 그냥 아무도 모르겠어 내가 뚜렷한 얘기 맞아 볼래 아침 봐봐 나 부산만 내 편이 좋다 그래서 sometimes we take action 그러면 우리 원래 빨리 가야 돼 야심 원래 빨리 오냐 그래서 뭐냐 그래서 뭐냐 So many things are there. So generally, love you have to be an animal, and have a child, and know you will be general, but even a general, don't you? The Kalima, sin or sins are, but sins are like one I cannot put at this young year. But you can do it, do it, do it. So, generally, don't get up to it again. You need Bani, Yadu, she doesn't know how you would think that they are to share a moment.ဒီအိန္ဒိယရာဇဝင်လိုက်တယ်မြန်မာကျွေးထွက်တယ်အဲ့ဒါလိုအိန္ဒိယဘုံမယ်ပါဘုံမယ်အဲ့လိုမဟုတ်ဘူးကျွန်တော်တို့အားလုံး decision အားလုံးက actually we don't know how we are making decision because we are not aware of ourselves ကျွန်တော်ဘလို့ထိုင်ရဲဆိုတော့ကျွန်တော်သတိမရှိဘူးဟုတ်ကျွန်တော်ဘာပွင့်ရင်ကောင်းမလဲဆိုတော့ကျွန်တော်သတိမရှိဘူးကျွန်တော်ဘာစဉ်းစားမလဲဆိုတော့ကျွန်တော်သတိမရှိဘူး we are not aware actually And that is bringing us to a problem. Hello, generally a decision to go yam yam, but do not follow the time to follow the time. General woman, you know, so get up from the analogy, so get up from yam yam, a pound one thing, and you know, so get kind of a one thing, local, like you, you know, so get it. General, so get it, I get it. ကျွန်တော်ကသူများတွေဘယ်လိုလိုက်လုပ်လဲအဲ့ဒီလိုက်လုပ်တာကိုကြည့်ပြီးတော့ကျွန်တော်မလုပ်လိုက်လုပ်တကယ်အဲ့ဒါမှာကျွန်တော်အတွက်အကျိုးရှိလားအကျိုးမရှိလားဆိုတာလည်းကျွန်တော်ကိုယ်နိုင်နော်အဲ့တော့ကျွန်တော်ကဘာလုပ်အောင်ဘယ်ကိစ္စပဲစဉ်းစားတယ်ဘယ်ကိစ္စပဲလုပ်တယ်ဖြစ်ဖြစ်အဲ့ဒီလုပ်တဲ့အလုပ်တစ်ခုငါဘယ်လိုထိုင်မလဲပေါ့ငါဘယ်လိုထိုင်မလဲသတိရှိရအောင်နော်ဘူတရားလားမဟုတ်ထိုင်ရင်ဘယ်လိုထိုင်တယ်မမထိုင်တယ်နော်ဆိုမမထိုင်တဲ့နဲ့အခုပြောရင်ဘောတော့မှတ်သွားတယ်ခဏနေကြရင်မဖြစ်နိုင်ဘူး It's like this ခဏနေကြရင်ကျန်ကြပါဘာစစ်လဲ So ဘာမှမလုပ်နေတဲ့ကျွန်တော်ကမမကလည်း decision တစ်ခုလုပ်ဖို့ဆိုတာဘောမှာအရေးကြီးတယ် What kind of decision you make how you sit how you dress what you wear how you keep your hair တော့သွားတိုက်တယ်ဆိုပါငါဘယ်လိုသွားတိုက်မယ်လို့ဆုံးဖြတ်ပြီးတိုက်တယ်လို့မပြောရှိဘူး။ပြောမရှိ၊မပြောရှိ။ငါသွားတိုက်ရင်ဘယ်လိုတိုက်မလဲ။ဆုံးဖြတ်ထားတာရှိတယ်။ရှိတယ်ကြည့်။နော်၊သူကြံတဲ့လူအားလုံးကပါလေ။ဒီသွားတိုက်တဲ့ကိစ္စကိုမဆုံးဖြတ်တော့ဘူး။နော်၊အေးချေမှုနဲ့ဘယ်လိုမှမကြိုးစားဘူး။ပြီးပါလား။နော်၊ So ကျွန်တော်တို့ကိုယ့်ကိုယ်ကိုကိုယ်လေ့လာကြည့်ကျွန်တော်တို့အားလုံးကနော်၊ဘယ်လိုအဲ့တော့တင်းတင်းလေးတွေကိုဆုံးဖြတ်ပြီးမလုပ်နိုင်တဲ့သူကဘယ်လိုလုပ်အကြီးကြီးမားမားတွေကိုဆုံးဖြတ်ပါလဲ။ကျွန်တော်ဘယ်အချိန်အိတ်မယ်ဆိုတော့ဆုံးဖြတ်ချက်ရှိလားကျွန်တော်စီ။ဟောရုပ်ရှင်ကောင်းရင်ဒီနေ့မရှိဘူး။ဒီနေ့ဖိုင်လို့တာမဟုတ်လား။ဘူးလဲဘူးလဲ။ဘူးရှာကျွန်တော်ဇနာကြွိုင်းကြွိုင်းကျွန်တော်ဗာပြန်ကိုင်းသွား
No, it's not your problem today. What? So, the kana go go the di machine go on is. The di machine go on. The two of other, the di machine go on. I'm going to do all the money. I'm going to do all the money. Why should I? Why? All I want, I'm not going to live on. अरे सी सी मार बोल रहा है तो चौला पति करे मार हाई हाई मार सो अरे चनोरो हाँ अवेयरनेस खाना कूने पत्ते थे चनोरो ने पत्ते थे अवेयरनेस जो कू ना लेच्ची हाँ लेच्ची हाँ ना बामा आउ ने दूरी आलो बामा टूटे पड़े दूरी आलो मार तो रुहा आलो खा ली लेच्ची चाले ना लांशाओं का आप बोले तो आप अनुभव हैं लेकिन साले आप बोले लांशाओं ना तो जो काया काया तो जो कोमो का लांशाओं लांशाओं तो आप ही रहे ये वो कोई खा रहे ना खा मामा खा रहे ना शरीर जा लांशाओं वाले ना मेंगरी जा लांशाओं के लोचाओं ठीक ना चलाओ तो शे बोलते हैं एक बार जब खाना योग जारी So, we should aware what is happening with us. Now, Yadoshi Ruyabe, Sagavio Roshi, Rupyode. So, Shiroshi Ruyabe. Everything should be practice. Kamaru Vena Minimi Uta Chaitama. No, but Deepika Padukonga Bolipio Laika, Salman Kanga Padukaika, तुम्हारे आलू बालू खा रहे हैं, तो बेचें खा। आओ ना बेचें खा। बेलों लोग गोया हमने सर बेचें खा। सम्यारों गोवा हो तो बेलों, मतलब बैठोंगा एक बेलों टोंगा में बुती है। डिप्रेटेस। चलो ठीक है तो ये दबाव लोग चलो मऊ ना। तो चलो लोग आलू खा, आधे क्या बात है? अवेयरनेस में चलो लोग बेलों लाइफ बलों ठाई है, बलों साए, हाँ तो बलों को गुरु को करे होते हैं भैया, तमें साए, हाँ बलों साए, हाँ तो कुछ तमें वो लेने का इलाज है, बलों बलों साए, तो देखिए ना, बलों साए, ले भी जाऊँगा भैया, ना जाऊँगी ना, ले मार सो आप तो, एक तमें क्या उठों थे, हाँ बलों जी को उठों थे आ रहे थे तो, तो We are not aware what we are doing. Chananova, the Grand Train. Who Benotuan is a Beloda, the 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 Beloda, We should be smart. Now, how we walk, how we talk, now how we speak, what we think, what we eat, now how we keep our hair, how we wear everything. Now, we should be smart. A smart kid, la ho sure osa aloha, aloha, lichin ha. Now, so, lichin mo sura la ba dule no sui, awareness mo. Chana balo thai nere, arama thai nere, chana balo thai nere, kukun pyo rai, kura manya mati. ดริชิยะนะไอ้ดริชิยะนะลบได้ลบได้มาดริชิยะแหละไอ้ดริหาเจอเราก็แบกพอความเลยสุดนำซ้อมเฉยที่ไอ้ดริยะเจอเราก็บาลีอ่ะพอความอ่ะมาลุคานี่มาแล้วตริกุณาแหละลบได้ลบได้มาตริกุณาเออไอ้ดริสุเรอุสสาหาชีลาโหตาดูมากาวเนี่ยตริได้ชื่อเนี่ยสุเรตริได้ชื่ออ่ะจะดริกาเอากาวเนี่ยเป็นเนี่ยมาดริกาวเนี่ย เนาะมะก้องน่ะลุเตะลุเตะออกอเนนะตริกองเลยตัวเนาะเอ็งน่ะนี่ดิรอมีมาไม่เอาถั่วได้ทองน่ะบะลุเลยสุไม่ติมาตาอ้าวหมดเลยนะบะลุเวชิงมาเต็มเลยบะลุเลยเอาไปบะลุมาจะมาซื้อน้ําเนี่ยบะบะลุเลยบะก็อารมณ์เต็มอยู่สุดจะมาตะกาวบะลุพ่นพายอ่ะเลย
เราอัตตาเจ้าบลูพยายามเลยเปลี่ยนลายบลูวิ่งเลยปักกาดริชีเลยเราเด็ก know how to do it เราไม่ต้องการลูกเด็กดูอารมณ์ฮะทีปูนยาเลยดูเราฉะนั้นเราก้าวหน้าลูกเด็กดูอารมณ์อะไรกับพี่อ่ะ we should be aware we should be aware เราไอ้ awareness กับบางรูปที่เราไม่เรียนรู้สิมันการได้ส่งพิจารณ์กูช้าในบทตัวอากูยิบยามเองมันการได้ส่งพิจารณ์กูช้าเนาะเออดีขนาดกูเท่ามาที่มาพระเจ้าชีพิชนาการดีนี่ก็บอกได้แต่จะท่านเสียชีพาราชสันเนตเท่ามาเออไอ้ดีสุดเลยอุตส่าห์ดีขนาดกูมาดีสินะมาจังเลยอาคมาจังขณะกูมาเตชีชีเนี่ยเรียกว่าอินทรีฮะชีเนี่ยไอ้เตชีกับชีเนี่ยอินทรีฮะมาลามาลาสุราบอกว่าตุตยาเกย์โนอติตุดรีโนชีเนี่ยตัวด้วยจงยาดรีชีตัวด้วยจงยาดรีชีเนี่ยได้ไหมตูอะไรอตวยจုံเนี่ยตูชื่อเนี่ยตรีเนี่ยตูลงไล่แกซုံးဖြတ်ချက်ဟာตูตั่วတရားရခင်လုံးမှန်မလားမှန်မလားဆိုတော့ตูကိုယ်နိုင်မသိဘာလို့ပြောတာလဲရုပ်ပါဒတိမရှင်းပြတာလဲအာရုဏဟာအညာခသိန်းကိုသိတဲ့သူမဟုတ်တဲ့အတွက်ကြောင့်နော်စိတ်ကိုတက်ရောက်လားဘာမှမတက်ရောက်လားဆိုတော့ဆုံးဖြတ်ချက်ကိုตูမချနိုင်ဘူးဖြစ်နေတယ်ဟုတ်အာသရောဘုံမှာလဲအာရုဏဟာအရာခတ်သိမ်းကိုမသိတဲ့အတွက်ကြောင့်နော်အရာခတ်သိမ်းကိုမသိတဲ့ကြောင့်အဲ့စစ်ကိုသူတတ်ရမလားမတတ်ရဘူးလားဆိုတဲ့ decision ကိုသူလုပ်နေတယ်ကျွန်တော်တို့ဟာလည်းဒါကိုလက်ခံရဘာကိုလက်ခံရကျွန်တော်တို့ဟာအရာခတ်သိမ်းကိုမသိတဲ့သူဖြစ်တဲ့ကြောင့်ကျွန်တော်တို့ဘာဆုံးဖြတ်ရမလဲဘာမှကျွန်တော်တို့အတွက်ကောင်းလဲဘာမှကျွန်တော်တို့အတွက်မကောင်းလဲဆိုတာကျွန်တော်တို့ကိုယ်တိုင်ဆုံးဖြတ်ချက်တရားရာဂိုင်းလုံးမချနိုင်တဲ့သူတွေဖြစ်တယ်ဘာ because we don't know everything ကျွန်တော်တို့အရာခတ်သိမ်းကိုကျွန်တော်တို့မသိဘူးမသိရတော့ကျွန်တော်ကဆုံးဖြတ်ချက်တစ်ခုချလိုက်အဲဆုံးဖြတ်ချက်ဟာအနာဂတ်မှာလောလောဆယ်မှန်တယ်လည်းမှန်တယ်အနာဂတ်မှာတော့ဒီဆုံးဖြတ်ချက်ကျွန်တော်ဘဝကိုတုတ်တက်အောင်တကယ်လုပ်ပေးမလားမလုပ်ပေးဘူးလားဆိုတဲ့ဥစ္စာကကျွန်တော်ကအဝဲနဲ့ကျွန်တော်ကမရှိဘူးဘာလို့လဲကျွန်တော်ကအရာခတ်သိမ်းကိုမသိရတော့ဒါကြောင့်ဒါကြောင့်ဟောဒီမှာပါတော့လဲလို့ဆိုရင်စိတ်ရံရံကူမှာစိတ်ရံကူမှာထိုင်ပြီးတော့ဟိုတွားဒီတွားရှောက်တွားနေတဲ့တက်ရှိကိုတဲ့ဘသူကအထက်လမ်းညွှန်နေတယ်။ဟောဘုရားရှင်ကလမ်းညွှန်ပေးတာဖြစ်တယ်။ Now this is the important thing. ဆိုတော့ကျွန်တော်တို့ကဘာလို့မှဘာလို့မှမသိဘူး။ဟောကျွန်တော်တို့ကဘာလို့မှလဲဘာလို့မှမလဲဘာမှလဲဘာမှလဲဆိုတော့ကျွန်တော်တို့ကတည်တည်ချာချာ awareness မရှိမရှိဘူးဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့နှလုံးသားထဲမှာနှလုံးခါရရမှာရှိတဲ့ဘုရားရှင်ဟာပရမတ္တမဟာဝိညာဉ်တော်အနေနဲ့ကျွန်တော်တို့ကိုမလုပ်သေးဘူးလမ်းညွှန်ဖို့ပေးတာဖြစ်တယ်။အဲ့တော့မေးစရာမေးဖို့ကဘုရားကကျွန်တော်ကိုလမ်းညွှန်တယ်ဆိုတာဘယ်လိုမျိုးလဲလို့မေးဘယ်လိုပြောမလဲ။ဟောအိမ်မက်တမကပြောတော့အဲ့လိုပြောနေတာတရားကကျွန်တော်ကိုလမ်းညွှန်ဖို့ပေးတယ်ဆိုတာကဘယ်လိုလုပ်ပြရအောင်ဒီကနေ့အောက်ဒီကနေ့ဟုတ်ကျွန်တော်ပြောလို့လားတရားရှင်ကကျွန်တော်ကိုဘဝမှာလမ်းညွှန်ဖို့ဘုရားရှင်ကအားလုံးကိုပေးနေတရားရှင်ကကျွန်တော်ကိုလမ်းညွှန်နေသလားလမ်းညွှန်မနေဘူးလားဆိုတော့ကျွန်တော်ဘယ်လိုသိလဲတရားရှင်ကကျွန်တော်ကိုအထဲထဲကနေဘယ်လိုပြောနေလဲကျွန်တော်ဘယ်လိုသိမလဲဒါတရားရှင်ပြောနေတာလားသို့မဟုတ်အထဲထဲကကိုယ်စိတ်ကကိုယ်ကိုပြောနေတာလားဘယ်လိုလုပ်သိမလဲ Is there any way that we know that the Lord is no at all အခုက decision making မှာဖြူစင်တဲ့အာယုံမရှိဘူးဆိုတဲ့အနေအထားမှာမနေ့ကလည်းကျွန်တော်ဒီကိစ္စဆွေးနွေးခဲ့တယ်။အာယုံတွေကပါလေအလုံးနှစ်ခုလုံး။နှမျိုးလုံး။နှမျိုးကမတန်ရှင်းတော့အလုံးနောက်တစ်ခုကမတန်ရှင်းတော့ဆိုတော့
ကျွန်တော်တို့ရဲ့အာယုံတွေကျွန်တော်တို့ရဲ့အတွေးခေါ်တွေကျွန်တော်တို့ရဲ့အာယုံတွေကျွန်တော်တို့ရဲ့စိတ်အားလုံးဟာဖြူစင်တန်ရှင်းခြင်းမရှိလာတဲ့မြတ်ကာလပတ်လုံးဘုရားရှင်လမ်းညွှန်ကိုကျွန်တော်တို့မသိနိုင်ဘူး။ဘာနဲ့ပြောလို့ဆိုရင်မှားလို့ရှိတယ်ကျွန်တော်လည်းအရှိမှရတယ်ကိုယ့်ကိုယ်မမြင်ရဘူးဆိုတာဘာကြောင့်လဲ။မှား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 အဲ့တော့အဲ့ဒီမှန်မြန်မာမှာရှိတဲ့ပုံကိုတနည်းနည်းနဲ့ကျွန်တော်ကတုံးလိုက်နိုင်တယ်လို့ဆိုရင်ကိုယ့်ကိုယ်ကိုပါလေတိတိကျကျပြန်ပြီဒီတိုင်းဒီဘောတရားဟုတ်ဘုရားရှင်လည်းရှိတယ်ကျွန်တော်လည်းရှိတယ်ဘုရားရှင်ကမှန်တဲ့သူလည်းကျွန်တော်ကဒီအပြင်မှာရှိတယ်ကျွန်တော်နဲ့ဘုရားရှင်ကြားမှာအဆက်အသွယ်မရှိဘူးဆိုတာဘဝအဆက်ဆက်ကလွတ်ခဲ့တဲ့မကောင်းမှုအကုသိုလ်တွေဆိုတဲ့ပုံမှုတွေအဲ့ဒီမှန်မှာပါဖြစ်တယ်တင်နေတယ်နော်တော့ဘုရားရှင်နဲ့တီးတွေးဖို့ဆိုတဲ့အနေထားကိုရောက်ဖို့နော်ဘုရားရှင်ရဲ့လမ်းညွှန်မှုကိုတိုက်ရိုက်ခံယူဖို့ဆိုတာကကျွန်တော်တို့နှလုံးသားထဲမှာရှိတဲ့ပုံမှုတွေကိုအရင်ဆုံးမလုပ်ဘူးလို့လဲစေကျော်တန်းစင်ပေးဖို့လိုတယ်ဂျေတုဓမ္မနံမာဇနံဘဝမဟာတာဝဂိတေဝါပနံဆွေယကာယတဘဇံတိကာဝိတရဏံဝိညာဝတုဇီဝနံआनंदम गुदि वर्धनम पति पदम गुणामितम स्वादनम सर्वात्मस्नातनम परम विजयते श्री कृष्ण संकीर्तनम जेतो धर्पणम और धर्पण सवाय चेतो सवाय सच्चे न सही सुरे मंदा बिबो मा तिनिले अन्य अची रे लेरो मा तिनिले अन्य अची रे ဘဝပေါင်းမြောင်များစွာကတည်နေတဲ့အညစ်အကြေးတွေကိုကင်းစင်သွားဖို့အတွက်နော်ဘုရားရှင်ဟာအဲ့ဒီနာမတော်ကိုကျွန်တော်တို့ကိုပေးသနာထားဖြစ်တယ်။နော်ဘုရားရှင်နာမတော်အဲ့တော့နာမနာအကာရီဘုရားမြစ်ချက်ဆက်ဖြစ်သည်။နော်အဲ့တော့ဘုရားရှင်ဟာဘုရားရှင်နာမတော်ထဲမှာအဲ့ဒီနှလုံးသားထဲမှာရှိနေတဲ့အညစ်အကြေးတွေကိုကင်းစင်နိုင်တဲ့စွမ်းအားထက်ပါပြီးတော့မှဒီလောကမှာအဲ့ဒီနာမတော်ကိုကျွန်တော်တို့ကိုဘာလို့ထားလဲ။ပေးသနာတော်ထားဖြစ်တယ်။နော်အဲ့တော့ဘုရားရှင်နာမတော်ပေါ်မှာယုံကြည်မှုတရားရာဂိုင်းလုံးပြည့်ပြည့်ဝဝနဲ့စီကံကြနီးစနစ်ကြစွာအပြစ်ကင်းစွာအပရာဒ်မရှိဘဲနဲ့နော်အပြစ်ကင်းစွာနဲ့ဒီဘုရားရှင်နာမတော်ကိုရွတ်ဆိုနိုင်တယ်လို့ဆိုရင်နော်ဘုရားမှားနေတဲ့ decision တွေကိုတောင်းလျှောက်လုပ်လာတဲ့ကျွန်တော်တို့ဟာတဖြည်းဖြည်းနဲ့နှလုံးသားရဲ့မှန်ထဲမှာရှိတဲ့အညစ်အကြေးတွေတဖြည်းဖြည်းကင်းစင်လာပြီးတဲ့အခါမှာနော်ငါဘယ်သူလဲဆိုတာကိုသိမြင်ပြီးတကားလားငါဘယ်သူလဲဆိုတာကိုသိလာပြီးတဲ့နောက်ပိုင်းမှာသူဟာမှန်မှန်ကန်တာ decision တွေလုပ်လာနိုင်မှာဖြစ်တယ်။ဆုံးဖြတ်ချက်တွေကိုမှန်မှန်ကန်တာချမှာဖြစ်တယ်။နောက်တော့ဘုရားရှင်ကဘာလို့ကျွန်တော်နေတယ်ကျွန်တော်တို့ဘုရားရှင်နဲ့ contact ရဖို့ဘုရားရှင်ကတဲ့ကလမ်းညွှန်လဲဆိုတာဘယ်လိုသိနိုင်မလဲလို့စွရင်ဘုရားရှင်ကိုကျွန်တော်တို့ဘဝတွင်မှာနော်လုံးပိုင်ဝင်ပေးဖို့ဘုရားရှင်ကိုကျွန်တော်တို့ဘာလို့မလဲ။တရားမလိုဘူး။ငါကဆုံးဖြတ်မယ်ဆိုပြီးပြောတယ်။ငါစဉ်းစားရမှလည်းငါလုပ်တာမှလည်းဘုရားကသိမသိဘူးကွာ။ငါဘုရားစကားတွေကငါသိနာကောင်းစရာမလိုဘူး။ငါလုပ်တာမှန်တယ်ဆိုပြီးကျွန်တော်တို့ဘာလို့လဲ။ပြောတယ်။ဒါကြောင့်ကျွန်တော်တို့ကဘုရားရှင်နဲ့ contact ပြောင်းလို့။ဒီနေ့တော့ကျွန်တော်တို့ကဘုရားရှင်နဲ့အဆက်အသွယ်လိုချင်တယ်လို့ဆိုရင်ပထမဆုံးအစစ်မှာကျွန်တော်ဟာဘာမှမသိဘူးဘာမှမတတ်ဘူးဘာမှနားမလည်ဘူးဆိုတော့ကိုယ့်ကိုယ်ကိုယုံကြုံနေချမှုကိုအရင်ဆုံးပါတော့ယူပါရမယ်။နော် actually နော်တကယ်တမ်းပြောမယ်ဆိုရင်ကျွန်တော်တို့ဟာဘာမှမသိသေးတဲ့သူတွေကိုတကယ်တော့အသိလည်းကျွန်တော်ဒဲချင်းဖြားမလည်းသိတာဒီခါကတော့မသိဘူး။ဒါကြောင့်နားစီလိုက်မမကျွန်တော်ဘာမှမသိဘူးတော့အရှင်းမှဖြစ်လာမယ့်ကိစ္စလည်းကျွန်တော်တို့မသိဘူး။နောက်အရင်ကဖြစ်ခဲ့တာဘာကြောင့်ဖြစ်သွားလဲလဲကျွန်တော်မသိဘူး။နောက်ဖြစ်လာမယ့်ကိစ္စလည်းမသိဘူး။အခုဖြစ်လာမှလည်းကျွန်တော်မသိဘူး။စတမောင်းနဲ့တောင်းနေတဲ့လူတွေဟုတ်တယ်။ဒါပေမဲ့
ကျွန်တော်တို့ရဲ့အကြီးဆုံးသောအားနည်းချက်ကဘာလဲလို့ဆိုရင်ဘာဖြစ်မလဲကျွန်တော်တို့အကြီးဆုံးသောအားနည်းချက်ဘာဖြစ်မလဲဆောင်ကျွန်တော်တို့ရဲ့အားနည်းချက်ကျွန်တော်တို့မှာအားနည်းချက်ရှိတယ်အဲ့ဒီအားနည်းချက်ကဘာလဲကျွန်တော်တို့အားနည်းချက်ဘာလဲကျွန်တော်ဟာဘာမှမသိဘူးဆိုပေမဲ့ကျွန်တော်ဟာအားလုံးသိတယ်လို့ကိုယ့်ကိုထင်တယ်ဟမ်ကျွန်တော်ဘာမှမသိဘူးတော့မသိဘူးဆိုပေမဲ့ကျွန်တော်ကိုယ့်ကိုဘာလုပ်လဲအားလုံးသိတယ်ဟမ် This is our greatness weakness အဲ့ဒါဘာကြောင့်လဲမာယာဟာကျွန်တော်တို့ကိုအဲ့ဒီအတိုင်းလုပ်ထားတယ်မာယာတို့ကဒါမာယာရှက်တိကြောင့်ဟောကျွန်တော်ဟာဘာမှမသိဘူးဒါကြမ်းကဲဘုံဘွားလို့ပတ်သက်ပြီးဘာမှမသိဘူး။နောက်တော့ကျွန်တော်ပျော်ရွှင်မှုနဲ့ပတ်သက်ပြီးဘာလို့ရေကျွန်တော်ပျော်ဆုံးဖြစ်မလဲလောကမှာကျွန်တော်သိတယ်။မသိဘူး။အဲ့တော့ကျွန်တော်ဘာလုပ်လဲ။လိုက်ရှာ။လူတိုင်းပဲဘာလို့ကြာ။ပျော်ရွှင်မှုလာရှာ။ဟုတ်လားဗျာ။နော်အကျော်အရက်တော့ပြီးရှာကြည့်တယ်။နော်တချို့ကဂျီစာထားပြီးရှာကြည့်တယ်။တချို့ကပတ်စံရှာပြီးရှာကြည့်တယ်။တချို့ကအာနာနောက်ကိုလိုက်ပြီးရှာကြည့်တယ်။အကျော်ဘာမှမလုပ်ခဲ့တဲ့ရှာကြည့်ဘာမှမလုပ်ရပျော်ဆုံးမဲ့ရှာကြည့်တယ်ဆိုမလီပီပယ်ဘာဒီတိတ်လက် do nothing i'll be happy no ဒါကြမ်းပြောရင်ကျွန်တော်တို့အဲ့လောက်အရင်ဆုံးလက်ခံမှာကျွန်တော်ဟာဘာဆိုဘာမှမသိဘူးအဲ့လိုပြောလိုက်လို့အသာဆိုရင်ပြာကျွန်တော်လောကမှာနေဖို့လည်းမထူတော့ဘူးမဟုတ်ဘူးနော်ကျွန်တော်ဘာလို့ဘာမှမသိဘူးဒါကြောင့်ကျွန်တော်ကိုလမ်းညွှန်ပေးပါOm Agyani Miratasya Jnanan Jnanasadaya Chakshur Miratam Yena Tasmai Shri Gurudeva Namaha Arivena Om Agyani Miratasya Jnanan Jnanasadaya Chakshur Miratam Yena Tasmai Chanohare Nyema Nyentaya Nyena Muilare ကျွန်တော်မျက်စိကမ်းနေလို့ပြောတယ်ဒီပရာသနာကျွန်တော်တို့ရှိမဘာဝတ္တမဘဂဝတိတာစတိုင်းမှာကျွန်တော်တို့ဆိုတယ်ဟုတ်တယ်မလားဘာဆိုလဲကျွန်တော်ဟာမျက်မမြင်တရားဟုတ်တယ်ကျွန်တော်ဟာဘာမှမမြင်တဲ့လူတရားဟုတ်တယ်ကျွန်တော်မမြင်ဘဲနဲ့ဝေးလာတဲ့လူတရားဟုတ်တယ်ဒါပေမဲ့ဂုရုဟာနော်ကျွန်တော်ရဲ့မမြင်တဲ့မျက်လုံးကိုအလင်းဖွင့်ပြီးတော့ဘာနဲ့အလင်းဖွင့်ပြီးလဲတရားဉာဏ်နဲ့အလင်းဖွင့်ပြီးမှဖြစ်တယ်ဒါကြောင့်ကျွန်တော်ဟာအဲ့ဒီဂုရုကိုယုံကြည်လေးနဲ့ဆိုတာရှင်းခိုးပါတယ်တောင်းဆိုပါတယ်ကျွန်တော်ရဲ့မျက်စိကိုနော်မြတ်ကျွန်တော်ရဲ့ဉာဏ်မျက်စိဉာဏ်တန်းနေတယ်ဆိုရင်ဉာဏ်မျက်စိကိုမလုပ်ပြပါဘူးပြင်တနာပါပြင်ပြပါဒါ first qualification လောကုတ္တရာကိုနားလည်ဖို့အတွက်က first qualification ဘာလို့ဘုရားကအခုမှလုပ်ပြမှုလဲလူတယောက်ကဘုံတင်ဖို့အတွက်ဆက်လူတယောက်ကဘုံတင်ဖို့အတွက်ကိုနော်မြေတန်းကတင်ဖို့အတွက်ကိုဆရာတယောက်စီခေါ်တယ်ဆရာကြောင့်ဒီတော့လည်းခါကြတော့ပထမတယောက်ကိုဆရာကြောင့်ကမေးတယ်။မေပြန်တန်းကတိတလားဆိုအာနည်းနည်းကတိတတယ်ကွာ။နော်နည်းနည်းကအတန်ကြောင့်အလိုက်လေးပါနဲ့ဒေလေးလုံးလုံးကကျွန်တော်တိတတယ်။ဟုတ်ပြီ။နောက်တယောက်ကိုမေးတယ်။မေးတိတလားကျွန်တော်လုံးဝပြန်တန်းတော့မတိဘူးမတိဘူးပါဘူးမတိတပါဘူးဒါမှဒါမှကျွန်တော်အထက်ထဲမှာတင်ကျင်လက်စီတော့ကျွန်တော်ရှိပါလေ။ဒါကြောင့်နော်ဆရာဆိုလာတာဖြစ်တယ်။ဆိုတော့အဲ့ဆရာကပြောလဲဆိုရင်ပြန်တန်းကတင်ပေးတဲ့ဆရာကပြောလို့ဆိုရင်နော်တီးတက်တဲ့လူကနည်းနည်းပွားကောင်းတယ်တီးတက်တယ်လည်းတော့တစ်ချိန်ပိုင်းနဲ့မဆူနိုင်နဲ့တီးနိုင်နေဆိုတဲ့လူကတလားကိုလာကတပေါင်းပေးရမယ်လုံးဝမတီးတက်တဲ့လူကတလားကိုမအားတော့အားကြောင့်အားကြောင့်တီးတက်တဲ့လူဆိုနည်းနည်းပွားတော့တော့တော့နည်းနည်းတင်ပေးလိုက်ရင်ပေါင်းပေါင်းတတ်သွားမှာဘာလို့သူ့ကိုကြောက်ကောင်းကြတယ်တိတ်လားဘာကြောင့်မပြေအရင်သူပေါက်ကြတင်ထားတဲ့ဥစ္စာကိုပြန်ပြီးဖြတ်ပေးဖို့ကငါ့အောင်ကြာဘူးဘာလို့ဘယ်ကကကြောက်နာပါလဲပေါက်ကြတင်ထားတဲ့ဥစ္စာလေးသူလုံးနေတယ်ထုတ်ထုတ်လောက်ကြာငါ့အောင်ကြာတယ်နော်အစ်စ်ပြန်တင်လို့တော့ကငါ့အောင်ကြာတယ်တော့ကျွန်တော်တို့လည်းသိတယ်ဆိုတာဒါပဲနော်သိတယ်လို့ထင်နေတာဒါနဲ့အမှန်တကယ်မသိဘူးသူများတွေကြောက်နာမှာရောက်တော့မှတော့ကျွန်တော်သိတယ်ဘာလို့မှမတားလို့တော့ဘယ်လိုလုပ်ရတယ်တော့ပြရှိပေါ်လို့ဒီကျိုးကတော့ကျွန်တော်မသိဘာမှမသိဘူးဒီသိပြီးတော့မှဒီတော့လို့
အဲ့ဒါကျွန်တော်တို့ကပိုခက်နော်ဘရိုဘတ်အမေရိကန်မှာသွားပြီးသားတာပြုတော့အမေရိကန်တွေရုရှားမှာသွားပြီးသားတာပြုတော့ရုရှားတွေကိုလုံးဟာရီကရစ်နာကို seriously you like it bro ကျွန်တော်တို့အိန္ဒိယတွေကျတော့ဘာပြောလဲဟောခရစ်နာအမ်ဂျန်ဒီဟဲ့ခရစ်နာအဲ့တချီလို့သူပေဒါလေးနေဟူတာကပဲခရစ်နာကိုဂျန်ဒီတော့ဘုံဝေးလေးကခရစ်နာကိုတီးအဲ့တော့ဘာလို့တီးလဲလို့ပြောတယ်တီးတော့ဒါကြောင့်ပါလို့ဘဂဝန်ခရစ်နာဝေးရနေမှာအဲ့တအားတက်တဲ့လူကဘာလို့လဲတခွားတီးကိုပခက်တဲ့မှာပြီးကိုယ်နေကြတယ်အားတီးတယ်တော့ they don't know actually now that little knowledge is dangerous နော်နည်းနည်းပါမတီးရပါလေခဏပြောနေပါလေအင်မတန်အန်ဒီရပါလေနော်ဆိုတော့ကျွန်တော်တို့ဟာနော်အဲ့တော့ကျွန်တော်ကအမေရိကန်မှာရေးရတဲ့အောင်မြင်သွားတယ်အခုရုရှားမှာကြည့်ချက်အောင်မြင်တယ်တင်းအပြေမှာကြည့်ချက်အောင်မြင်တယ်အမေရိကန်ကဘာလို့လဲဘာလို့လဲသူတို့ပြားရမရှိမရှိတော့တရားလို့ရှိတယ်ဘုရားရှင်နာမတော်ကိုရှင်ဟာပေါင်းလိုက်တာကြာတတ်တတ်စားရေလို့ပေါင်းဟာပေါင်းလိုက်တာကြာချက်တူချက်တူမစားရေလို့ပေါင်းဟာပေါင်းလိုက်တာကြာကျွန်တော်တို့အိန္ဒိယနေကြပါလေဒီပြားလို့ဆုံးပြုတ်နေခါမှာတော့ကိုဗစ်တည်တယ်ကွာခီးခန်းစကားဒီခါနာတီးတယ်ပြားလို့ဆုံးပြုတ်နေခါမှာဆောအဲ့လိုလူတွေဘာလို့ရလဲနော်မတောင်းကြလူတွေကဘယ်အောင်သူတွေဘာလို့မတောင်းကြ It's very difficult I know everything I know everything. Not everything. I know everything. So it's difficult. Like now, you know everything. So it is like this. Now, Rajam. Now, Chalamba, Koya, Emma, Shire, Nati, Natate, Sure, Seiko, Yenzo, Koga, Bibakote, Chalamba, Yakana, Katavi, Dineti, Bama, Makanza, Mudibu. Now, Yakana, Katavi, Chalamba, Lodoma, Mesa, Chalamba, Mudibu. Now, Rajam.နော်အဲ့ဒီတဲ့ဥစ္စာအကုန်လုံးရှင်းလိုက်ပြီဆိုမှကဲခင်ဗျားကျွန်တော်ပြောပြတော့ဒါပေမဲ့ခင်ဗျားပြောတဲ့ဥစ္စာဘယ်လိုဖြစ်အောင်လဲစံစာမှာပါတဲ့ဥစ္စာရှင်းရမယ်ကျွန်တော်စိတ်ကူးနဲ့ပြောလို့မရဘူးနော်မတိတဲ့လူကိုမတတ်တဲ့လူကသွားပြီးတင်ပေးလို့မရဘူးဘာမှမဖြစ်ဘူးဟုတ်တယ်မလား line is leading the blind ညစီကနဲ့လူတယောက်ကိုနောက်တယောက်ကအဲ့အောင်ငါခေါ်ပါမယ်ပါလိုက်ခဲ့စမ်းပါဟုတ်တယ်ပေါ်သွားတဲ့လူကိုလိုက်သွားပြီးဘယ်မှာကြောက်ကြောက်ခဲ့စမ်းအခုဖြစ်နေတာကိုယ်လည်းမတတ်ဘူးသူများဟုတ်တယ်အဲ့ဒါမားနေတယ်ကွာအဲ့ဒီ strike တော့တိတ်မားနေတာငါပြသူလည်းမသိဘူးပြီးတော့ဘာလို့လဲဟာ line leading the line so so နောက်အဲ့တော့ကျွန်တော်ရဲ့ပထမဆုံး mindset ဘဝမှာမှန်မှန်ကန်ကန်ဆုံးဖြတ်တဲ့ချက်ကိုလည်းဘုရားရှင်နဲ့ညီကဘုရားရှင်လမ်းညွှန်ချက်ကိုယူဖို့ပထမဆုံးအရေးချင်းဒီကျွန်တော်တို့ဆိုခဲမှာရှိတယ်ဆိုတော့ငါတိတယ်ငါတတ်တယ်ဆိုတော့အမိုက်ကိုအရင်ဆုံးပါလို့လဲရှင်းလာရအောင်အဲရှင်းဖို့လည်းဘာလို့လဲဟေးခရစ်နာဟေးခရစ်နာခရစ်နာခရစ်နာဟေးလုံး
What is the supreme truth? The supreme truth is K-R-S-M-A, Krishna. That is the supreme truth. This is the supreme truth. Ishwara Paramahansa Krishna Satchitananda Vigraha Anadi Adi Govinda Sarva नहीं मेरे साथ यह होती है जेठी लाए नहीं मैं छंता खाओ करो संसार में जी बात है सो पुणे को अभी आलोचना जो तुम्हारे हरे कृष्णा हरे कृष्णा जय ग्रंथ राशि में भगवत गीता की जय नमः भगवान श्री प्रभुपाद की जय ओम नमः प्रेमानंदे हरे कृष्णा